ျွန်တော်တို့ဂီတဆိုတာပရိသတ်တွေကိုဖြော်ပြရတဲ့လို့ပါသူတို့ရဲ့ခံစားချက်တွေကိုကျွန်တော်တို့ကဥဆောင်ပြီးတော့သူတို့ပျော်ရွှင်အောင်ပဲဖြစ်ဖြစ်သို့မဟုတ်လည်းအဖြေတစ်ခုရအောင်ပဲဖြစ်ဖြစ်ဖြော်ပြရတဲ့သူတွေပါဖြော်ပြတဲ့အချိန်မှာဘလို့ပဲဟိုပုံစံမျိုးမျိုးနဲ့ဖြော်ပြနေကြဖြော်ပြနေကြကျွန်တော်တို့ရဲ့စိတ်ထဲမှာတကယ်ထားဖို့လိုတာအင်မတန်ဟိုနူးညံ့တဲ့မေတ္တာပြရပါကျွန်တော်ကတော့တချင်းကိုဘယ်လိုရေးလဲဆိုတော့ဒီစာသားအရင်ထွက်လာတာပေါ့နော်စာသားကိုချမှတ်ထားတယ်ပြီးတော့အဲ့ဒီပုံမှာအဲ့စာသားနဲ့လိုက်ဖက်မဲ့တန်စင်ကတခါတည်းပေါ်လာပြီးသားဖြစ်နေတာပေါ့အဲ့ဒါကိုမှကျွန်တော်တို့ကဒီတီးတဲ့အချိန်မှာဆိုလို့ရှိရင်လည်းသူများနဲ့မတူအောင်ဆိုပြီးတော့ကိုရဲ့ idea နဲ့ကိုတီးလိုက်တာကျွန်တော်တို့တော့ကပိုလွယ်ပါတယ်အဲ့တော့စာသားကိုတော့အရင်ရေးပြတယ်ရှာပြတယ်ပြီးတော့မှကျွန်တော်တို့ဒီတချင်းကိုတန်စင်လုပ်တယ်ပြီးတော့မှအဲ့ဒီဟာကိုကျွန်တော်တို့တီးတယ်တီးပြီးတော့မှကျွန်တော်အဲ့ဒီဟာနဲ့မပြီးသေးပါဘူးအဲ့ဒီရေတုံးကထွက်လာတဲ့ရုပ်တွေကလည်းကျွန်တော်ကမြင်လာရှိပါတယ်အဲ့ဒီရုပ်တွေကိုလည်းကျွန်တော်ရအောင်ရိုက်သေးတာပြီးတော့မှအဲ့ဒါကိုကျွန်တော်က mix လုပ်ကြည့်ပြီးတော့မှကျွန်တော်တို့ကတချင်းတစ်ပုတ်ပြီးရဲ့လို့ယူဆတာပါဂျာကျွန်တော်ကတော့ကြည့်လေးရှိတာကတော့ဘာလဲဆိုတော့ဒီ happy ending တွေကိုပို့ပြီးတော့ကြည့်များပါတယ်ဒီဘာပါကြလဲဆိုတော့ကျွန်တော်တို့နှွေးမြသမားတော်တော်များများဒီ tragic ending တွေကိုသိမကြိုက်ဘူးထင်ပါတယ်ကျွန်တော်ထင်တော့လေအဲတော့ happy ending ပြီးတော့လဲ science fiction တွေလည်းကြည့်များပါတယ်ဘယ်ကားပဲကြည့်ကြည့်ပါအာရုပ်ရှင်တိုင်းရုပ်ရှင်တိုင်းမှာသူ့ရဲ့ structure မှာကိုကဝန်းနေတာပါမယ်ပျော်ရတာပါမယ်တကယ်ကိုကအားလုံးကိုဥဆောင်သွားတာပါမယ်အဲတော့အဲ့ဒီemotional တွေကြည့်ပြီးတော့ကျွန်တော်တို့အတွက်တခြင်းတွေလည်းရေးလို့ရပါတယ်။တန်စင်တွေလည်းဖန်တီးလို့ရပါတယ်။အများကြီးထောက်ကူပြုပါ